โอเคทีนี้ก็တော့ကျွန်တော်တို့ဒီ Redmi ကနေအသေးထွက်ရှိလာတယ်ပေါ့เนาะ Redmi Pad SC 8.7 4G ဆိုတော့ single ထည့်လို့ရမှာဖြစ်ပြီးတော့ဖုန်းမှာအသုံးပြုလို့ရမယ်ဒီ tablet လေးဖြစ်တယ်ပေါ့เนาะဒီ tablet လေးကိုကျွန်တော်တို့မိတ်ဆက်ပြီးမှာဖြစ်တယ်ပေါ့เนาะဆိုတော့ဒီကောင်လေးကထွက်ရှိလာတာကတော့ official global version ပေါ့เนาะ official global version ဖြစ်တယ် official running နဲ့ထွက်ရှိလာတဲ့ကောင်လေးဖြစ်တယ်ဈေးနှုန်းอ่ะဆိုရင်တော့အခုရောက်ရှိတာကတော့ RAM 6 internal memory 128GB ကို 13,900 ကျန်နေရရှိမှာဖြစ်တယ်ပေါ့เนาะဒါကတော့ဈေးတွေကတော့တည့်ရတိုင်းပဲအမြဲတမ်းအပြောင်းလဲလေးတွေလို့ရှိတယ်ဒီကောင်လေးကထွက်ရှိတာကအယောင်က300ထွက်ရှိတယ်ပေါ့เนาะ gray ရယ် blue ရယ်အစင်းရယ်ဆိုပြီးတော့300ထွက်ရှိတယ်ကျွန်တော်လက်ထဲရောက်ရှိသေးတဲ့ color လေးကတော့အစင်းအောင်လေးဖြစ်တယ်ဆိုတော့ဒီကောင်လေးကို main မဆက်ပေးခင်မှာကျွန်တော်တို့ဒီကောင်လေးကိုတစ်ချက်ဖောက်ကြည့်မယ်ပေါ့เนาะအထဲမှာဘာတွေပါမလဲဆိုတာလေးကိုသိရအောင်လို့ပြီးတော့ဒီမှာက tablet လေး tablet okay ဒီကောင်လေးကိုခဏထပ်ထားလိုက်အောင်ပါရီထပ်ပါသေးလဲဆိုတော့အသွင်းတုံးပါဒီမှာအသွင်းတုံးဂျိုးကဂျိုးကတော့တိုက်စီအသွင်းဂျိုးပေါ့နော်အသွင်းတုံးရဲ့အသွင်းဂျိုးရဲ့ပါမယ်နောက်ပါပါသေးလဲဘာမှမပါတော့ဒီမှာသူ့ရဲ့ guide စာအုပ်နှုတ်ရဲ့ဒီမှာကစင်ကထုတ်တဲ့ပင်ရဲ့ပေါ့နော်အောက်မှာတော့စင်ကထုတ်တဲ့ပင်ရဲ့ဒါပဲပါမယ်ဆိုတော့ကျွန်တော်တို့ tablet လေးကြည့်လိုက်မယ်ပေါ့နော်ပါတာတော့အသွင်းဂျိုးအသွင်းကောင်းရဲ့စင်ကထုတ်တဲ့ပင်ရဲ့ဒါပဲပါမယ် okay ဆိုတော့ဒီမှာဆိုရင်တော့သူ့ရဲ့ spell လေးရေးပေးထားရဲ့ပေါ့နော် okay အဲ့တော့ကျွန်တော်တို့tablet လေးကိုကြည့်မယ်နောက်မှာတော့ဘာမှတော့မရှိဘူး Redmi လို့ရေးပေးထားတာလေးရယ်နောက်တစ်ခုကကင်မရာဒီဇိုင်းလေးကအစပိုင်းပုံစံလေးရနေနဲ့ခုံခုံလေးလိုမျိုးလေးလုပ်ပေးထားပြီးတော့အထက်မှာကင်မရာတစ်လုံးရယ် flip mirror ပါမယ်ဒီအောက်မှာတော့ CE logo လေးရေးပေးထားတာလေးကိုတွေ့ရသူရဲ့ weight က 383g ရှိပြီးတော့မှအထူက 8.8mm ရှိရယ်ဆိုတော့နည်းနည်းလေးတော့ထူတယ်ပေါ့နော်အရင်ကြီးတော့မပေါအောင်နည်းနည်းလေးတော့ထူတဲ့ပုံစံမျိုးလေးတော့ရှိတယ်အနောက်ကတော့အပြောင်မဟုတ်ဘဲနဲ့ကြောင်ကျစ်လိုမျိုးလေးလုပ်ပေးထားတာဖြစ်တဲ့အတွက်လက်ရာတွေပိုင်းတော့လုံးဝထင်မလွယ်စေဘူးပေါ့နော်အကောင်လေးကတော့မိုက်တယ်မဟုတ်ရင်လက်ရာတွေပိုင်းနဲ့ဆိုတော့ကြည့်ရအရုပ်ဆိုးတယ်ပေါ့နော်အပေါ်မှာကတော့ကျွန်တော်ဆန်ဆာလေးပါမယ်ပေါ့နော် TV remote လို့ပါလို့သုံးတဲ့ဆန်ဆာရဲ့ပြီးရင် speaker ပါမယ်ညာဘက်ကတော့ single အထုပ်ထည့်လုပ်လို့ရတဲ့အပေါက်ပေါ့နော်ဆိုတော့ကျွန်တော်တို့ single ဘယ်နဲ့ကဲဆိုင်လို့ရလဲတစ်ချက်ကြည့်လိုက်မယ်ပေါ့နော်okay ဆိုတော့တော့ဒီမှာ single nugget ဆိုင်လို့ရပြီးတော့ memory sd card ပါထပ်ဆိုင်လို့ရသေးတယ်ပေါ့เนาะ single nugget သုံးလို့ရမယ် memory sd card လည်းထပ်ဆိုင်ပြီးတော့သုံးလို့ရအောင်မယ်တို့တွေပြောထားတာကတော့ memory sd card ကိုတော့ 2TB ထိအောင်ထပ်ဆိုင်လို့ရတယ်လို့တော့ပြောတယ်ဒါပေမဲ့ဘယ်သူမှလည်း 2TB လောက်ထပ်မဆိုင်ကြဘူးပေါ့เนาะဘယ်သူမှလည်းထပ်ဆိုင်မှာတော့မဟုတ်တော့ဘူးလို့တော့ထင်တယ်အောက်ဖက်မှာက 3.5mm jack ပေါက်ရယ် mic ပေါက် USB type C အသွင်းပေါက်နဲ့ speaker ပါတယ် speaker နှလုံးပေါ့เนาะအပေါ်တစ်လုံးအောက်တစ်လုံးပါဝင်လာမှာဖြစ်တယ် 3.5mm jack ပေါက်လေးပါဝင်လာတာလေးကတော့မစိုးဘူးပေါ့เนาะဒီကောင်လေးကဒီ online class တက်နေတဲ့အချိန်နဲ့ meeting တွေပါလုပ်နေတဲ့အချိန်မျိုးတွေမှာဆိုလဲ paper ဝင်ကျင်ကစုညံနေတာဒါမှမဟုတ်ကိုအိမ်မှာလုပ်မယ်ဆိုလဲအိမ်သားကြီးကစုညံနေတဲ့အခါမျိုးတွေမှာဆိုရင်ဒီကောင်လေးပါဝင်လာတော့နှစ်ချက်လေးတက်ပြီးတော့ကွန့်ကွေစစ်စစ်အလုပ်လုပ်လို့ရမှာဖြစ်တယ်။နောက်တစ်ခုကဒီကောင်ကဒီ FM Radio လည်းအသုံးပြုလို့ရအောင်မှာဖြစ်တယ်ပေါ့နော်။ FM မှာအသုံးပြုလို့ရမှာဖြစ်တယ်။ညာဘက်ကတော့ထုံးစံတိုင်းပဲ volume အတိုးကျရဲ့ power key ရဲ့ပါဝင်လာမှာဖြစ်ပါတယ်။သူ့ရဲ့အတန်အတွက်လေးတွေကတော့ဒီလောက်လေးတွေရှိပါတယ်။နောက်တစ်ခုကကြတော့ဒီကောင်ကကြတော့ IP53 resistant ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီကလေးတွေသုံးလို့ဒါမှမဟုတ်လူကြီးတွေပဲသုံးသုံးပေါ့နော်မတော်တဆရေဖိတ်ဆင်သွားတာမျိုးတွေငယ်လို့မိုးရေအပြင်ဒီပိုင်းထွက်တဲ့အခါမှာမိုးရေတွေပါမတော်တဆအနေငယ်ဆူယုံလောက်ကိုသူကကာကွယ်ပေးနိုင်မှာဖြစ်ပါတယ် screen size ကတော့အရှိမသူ့ရဲ့ model ရဲ့အနောက်မှာပါတဲ့ဒီအတိုင်းပဲပေါ့နော် 8.7 inch ရှိမယ် IP ရဲ့ LCD display ကိုသုံးပေးထားပြီးတော့မှ 90Hz ရမှာဖြစ်ပြီးတော့ 1bit color ပါရှိမှာဖြစ်တယ်ပေါ့နော်ဒီအပြင်နေပါရသွားမယ်ဆိုရင်သူကဒီ600 nit ရရှိမှာဖြစ်တယ်သူကဒီ800x1340 pixel ပါရှိမှာဖြစ်တယ်သူရဲ့ဒီ screen ကတော့ကျွန်တော်တို့ဒီအပေါ်တွေဘေးတွေအောက်တွေကအချင်းနေရတော့တော်တော်လေးကိုထူတယ်ပေါ့နော်နောက်တစ်ခုကကျတော့သူ display မှာဆိုရင်လည်းဒီ backlight တွေဘာတွေကိုသူက adjust တွေဘာတွေကိုသူကလုံလို့ရတာမျိုးတွေနောက်တစ်ခုကကျတော့ဒီ flicker တွေဘာတွေအတွက်ကိုသူကကွန်ချက်ဒီပိုင်းလေတို့ရရထားတဲ့ဒီစာအုပ်ဖတ်တဲ့လူတွေအတွက်ဆိုရင်လေဒီကောင်လေးကဒီ reading mood တွေပါဒီကောင် on ထားလို့ရတယ်ပေါ့နော်မျက်စိထိခိုက်တာတွေပါကိုတက်တောင်အောင်ဆိုပြီးတော့သူလှုပ်ထားပေးတာလေးကိုတွေ့ရတယ် HyperOS နဲ့လာပြီးတော့မှ Android 40 ကိုအသုံးပြုပေးထားတာဖြစ်တယ် SoC အနေနဲ့ကတော့ Helio G85 ကိုမှ 6 nanometer ကိုအသုံးပေးထားတာဖြစ်တဲ့အတွက် gain ဆော့တဲ့လူတွေအတွက်ကတော့ကျွန်တော်ဒီ clay တွေဆော့တဲ့ gain လိုမျိုးပေါ့နော်ဒီလို mini gain လေးတွေလောက်ပဲဆော့လို့အဆင်ပြေမယ်ဒီကောင်လေးကထုတ်ထားတာသူတို့ကဒီကြောင်းသုံးယုံသုံးပေါ့နော်ဒီအလုပ်အတွက်ထုတ်ထားတဲ့ဒီ gain အကြီးကြီးဆော့မယ်ဆိုရင်တော့အရင်အဆင်ပြေလောက်မှာမဟုတ်ဘူးပေါ့နော်ကင်မရာကတော့သူကဒီအနောက်ဘက်မှာက8 megapixel ပါတယ်
ရှေ့ selfie camera တော့ 5 megapixel ပါတယ်တပုတ်နေပါရိုက်မယ်ဆိုရင်တော့ကျွန်တော်ဒီအလုပ်အတွက်ရိုက်တာမျိုးစာရိုက်တာမျိုးတွေလောက်တော့ကောင်းကောင်းအဆင်ပြေတယ်ပေါ့နော်တကယ် selfie camera ကလည်းကျွန်တော်ဒီ meeting နေပါရိုက်တက်တဲ့အခါမျိုးတွေကျွန်တော်ဒီ online class တွေပါရိုက်တက်တဲ့အခါမျိုးတွေမှာဆိုရင် online class တက်ပြီးတော့စာသင်တဲ့အခါမျိုးတွေမှာဆိုရင်တော့ဒီသူ့ရဲ့ဒီ selfie camera ကလည်းအဆင်ပြေတယ်ပေါ့နော် Barry Ambia က 6650mAh ပါတယ်သူတို့ပြောထားတာကတော့ကျွန်တော်ဒီ video play button ပြန်ကြည့်မယ်ဆိုရင်တော့9 25 9ဝင်ကြံလောက်ရမယ်ပုံမှန်အသုံးပြုမယ်ဆိုရင်တော့34နာရီလောက်ရတယ်လို့တော့တို့တွေပြောထားတယ်အသွင်းမယ်ဆိုရင်တော့ 80W charger နဲ့အသွင်းရမှာဖြစ်ပြီးတော့မှ0ရရင်တော့မှ 100% ကိုတော့140မိနစ်လောက်အထိပဲကြာမယ်လို့တို့တွေပြောထားတယ်ဆိုတော့ဒီနေ့ကျွန်တော်ရဲ့ video လေးရတော့ဒီလောက်ပါပဲနောက်ထပ် video တွေမှာကျွန်တော်ပြန်လဲဆုံတွေ့ပါမယ်